Hey guys, one of the speaking patterns I will give you is I'm dying to plus verb 1. You will have 10 example sentences plus explanation. Okay, I'm dying to plus verb 1 ဆိုတဲ့ pattern လေးကိုဒီနေ့ example sentence 10 ကြောင်းနဲ့အတူရှင်းပြပေးသွားပါမယ် Okay, စလိုက်ကြအောင်အဲ့တော့ဒီ pattern က I'm dying to plus verb 1 pattern ဖြစ်ပါတယ်အဲ့တော့မြန်မာလူကတော့သူက dying to ဆိုတာသေလို့ပြောမလို့သေမတက်ပေါ့နော်တပိုင်းသေနေပြီလို့ပြောချင်တာပေါ့အရန်ကိုဖြစ်နေတာကိုပြောချင်တာအဲ့တော့သူနောက်မှာရှိတဲ့ cu ဆိုခေါ်တဲ့ verb နဲ့ပေါင်းလိုက်တဲ့အခါမှာငါနင့်ကိုတွေးချင်တာတပိုင်းသေနေပြီငါနင့်ကိုအရန်ကိုတွေးချင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားပါတယ်ဒါဆိုရင်ဒီ pattern လေးကိုသိပြီဆိုရင်ဒီအခုပြောခဲ့တဲ့ pattern လေးပေါ့နော် I'm dying to ဆိုတဲ့နောက်မှာ verb 1 နဲ့နောက်က sentence လေးကိုတွဲကြည့်လိုက်မယ်ဆိုရင်အဓိပ္ပာယ်အများကြီးတဲ့နော်စာကြောင်းနဲ့အများကြီးလို့ပြောတာပေါ့နော်ထွက်လာပါလိမ့်မယ် Okay, order some desserts အဲ့တော့ကျွန်တော်တို့ဘာလုပ်ကြမလဲ order ဆိုတာ order မှာမယ် some dessert ဆိုတာ dessert ဆိုတာကဘာလဲဆိုလို့ရှိရင်ဒီချိုးပွဲလေးတွေပေါ့နော်ဒီစားချက်တောက်ချက်အချိုးပွဲလေးတွေကိုမှာမယ် Okay မှာကျင်တာတစ်ပိုင်းတည်နေပြီဆိုရင်ဘာနဲ့ပေါင်းမလဲဆိုရင်ခုနကပြောခဲ့တယ်သူ့ရဲ့ pattern ဖြစ်တဲ့ I'm dying to အဲ့တော့ပေါင်းလိုက်တဲ့အခါမှာOkay, I'm dying to order some desserts. Okay, ဒါဆိုလို့ချင်း desserts နဲ့ဆင်တူတာတစ်ခုရှိပါတယ်။ S တစ်လုံးပြုတ်သွားပြီးသူကဘာလဲဆိုရင် dessert လို့ထွက်ပါတယ်။သူကဘာလဲဆိုရင်ဒေခန္ဓာရဟောပြောတာပါ။အဲ့တော့အခုပြောခဲ့တဲ့အချိုးဘွဲကဘာလဲဆိုလို့ချင်း dessert ထွက်ပါတယ်နော် dessert ဒေခန္ဓာရကျတော့ desert လို့ထွက်ပါတယ်။ Okay. Okay, no, what happened? What happened? ဘာဖြစ်လဲဆိုတာကိုသိတယ်အဲ့တော့အဘောစာကြောင်းနဲ့ပေါင်းမယ်ဆိုရင်သူ့ရဲ့ pattern မှာထည့်မယ်ဆိုရင်ဘာဖြစ်သွားတယ်လဲဆိုတာကိုသိချင်တာမှတပိုင်းကိုသိနေပြီရမ်းသိချင်နေပြီ Okay ဒါဆိုဘယ်လိုပြောမလဲ Okay ပြောကြည့်ပါ Okay, I'm dying to know what happened. Okay, I'm dying to know what happened. ဘာဖြစ်သွားလဲဆိုတာကိုသိချင်တာမှတပိုင်းကိုသိနေပြီလို့ပြောတာပါ Okay, see my sweetheart. See my sweetheart. Okay, sweetheart. He's out. Sweetheart ကိုတွေ့ချင်တယ်မြင်ချင်တယ်အဲ့တော့ဒီ pattern နဲ့ပေါင်းတဲ့အခါမှာ Okay ပေါင်းကြည့်ပါ Okay, I'm dying to see my sweetheart. Okay, I'm dying to see my sweetheart. ကိုယ့်ရဲ့ sweetheart ကိုတွေ့ချင်တာမှတစ်ပိုင်းကိုသိနေပြီလို့ပြောတာပါ Okay, next one. Good news. Okay, ဘာဖြစ်သွားမလဲဆိုရင် Hear your news. Hear your news. မင်းသတင်းကိုကြားတယ်ပေါ့ Okay, ကြားချင်တာမှတစ်ပိုင်းကိုသိနေပြီဆိုတော့ pattern ကဘာလဲ I'm dying to plus verb 1 Okay, အဲ့တော့ပြောကြည့်မယ် I'm dying to hear your news. I'm dying to hear your news. မင်းသတင်းကိုကြားချင်တာ Your good news စသဖြင့်အများကြီးသုံးလို့ရတယ်နော် his news စကားလုံးလေးတွေကိုဘာသာကို substitute ပေါ့နော်ချိန်ပြီးတော့သုံးပြလို့ရတယ် Okay, talk to Ben အဲ့တော့ Ben ကိုစကားပြောတယ်ပေါ့နော် Ben ကိုစကားပြောချင်တာမှတစ်ပိုင်းကိုသိနေပြီ Okay ဒါဆိုရင် Okay, I'm dying to talk to Ben. Okay, I'm dying to talk to Ben. I'm dying to talk to Ben. Ben ကိုပြောချင်တာမှတစ်ပိုင်းသိနေပြီစကားအရင်ပြောချင်နေပြီ Ben ကိုเนาะဒီ Ben နေမှာလူနာမည်တွေတခြားတာထည့်လို့ရတယ် Talk to you ပြောလို့ရပါတယ် Talk to him အဲ့တော့ဒီမှာ TLK talk ကိုသတိထားပါ Talk မှာဆိုရင် L တန်လေးက silent အဲ့ဒီမှာ L တန်မပါပါဘူး Talk ခါတယ်မပါမှာပဲ Okay, relax on the beach. Okay, relax on the beach ဆိုတော့ beach မှာကမ်းခြေမှာ relaxဒီချာဘာလို့လဲဆိုအပန်းဖြေတယ် Okay အပန်းဖြေခြင်းဒါမှတစ်ပိုင်းကိုသိနေပြီ Okay pattern ကဘာလဲ I'm dying to အဲ့တော့ပြောမယ်ဆိုရင် Okay I'm dying to relax on the beach. I'm dying to relax on the beach. Move to a bigger house. Move to a bigger house. ပိုကြီးတဲ့ဒီထက်ပိုကြီးတဲ့အိမ်ပေါ့နော် bigger ဆိုတာဘာလဲဆိုရင် adjective degree ပေါ့နော် big bigger
biggest ထဲကဒုတိယ degree ပေါ့နော်ဒုတိယပိုကြီးတဲ့အိမ်ကိုရွှေ့ပြောင်းမယ်ရွှေ့ပြောင်းချင်တာမှတစ်ပိုင်းကိုသိနေပြီဒါဆို pattern က okay I'm dying to အဲ့တော့နှစ်ခုကိုပေါင်းပြီးပြောမယ်ဆိုရင် okay I'm dying to move to a bigger house okay I'm dying to move to a bigger house ဒီချက်ပိုကြီးတဲ့အိမ်ကိုရွှေ့ဖို့ပြောင်းသွားဖို့အရန်ကိုပြောင်းချင်နေပြီတော့ငါကိုသိမတက်ဖြစ်နေပြီတစ်ပိုင်းသိနေပြီ okay learn more about you learn more about you ဆိုတာကမင်းအကြောင်းကိုဒီချက်ပို့ပြီးတော့သိချင်ပြီလို့ပြောတာပေါ့နော်သင်ယူချင်တယ်ဆိုတာက you him her တိုက်တယ်လို့ထည့်လို့ရတယ်နော်အဲ့တော့ okay ဟုတ်သိချင်တာမှဒီချက်ပို့ပြီးတော့သိချင်တာမှတစ်ပိုင်းသိနေပြီ okay သူ့ရဲ့ pattern က I'm dying to အဲ့တော့ okay I'm dying to learn more about you I'm dying to learn more about you I'm dying to learn more about you မင်းကြောင့်ကိုသိချင်တာမှငါတစ်ပိုင်းကိုသိနေပြီထပ်ပြောပြအောင် okay နောက်တစ်ခုကတော့ expand my business okay expand my business ဆိုတာကကိုယ့်ရဲ့ business လုပ်ငန်းတွေကို expand ချဲ့ထွင်တယ်ပိုတိုးပွားအောင်လုပ်တယ်ဟုတ်ပြီအဲ့ဒါလုပ်ချင်တာမှတစ်ပိုင်းကိုသိနေပြီဆိုတော့ pattern က I'm dying to အဲ့တော့လုံးဝ sentence လုပ်မယ်ဆိုရင် okay I'm dying to expand my business I'm dying to expand my business I'm dying to expand my business အဲ့တော့ business ကိုချဲ့ထွင်ဖို့လုံးဝကိုစိတ်အားထက်သန်နေတယ်လုံးဝကိုတစ်ပိုင်းသိနေပြီ check my score on the test check my score on the test test ဖြေလိုက်ကြအဲ့ test မှာရတဲ့ score ရမှတ်တွေကိုသိချင်နေပြီ check လုပ်ချင်ပြီသွားပြီးစစ်ဆေးကြည့်ချင်နေတာမှတစ်ပိုင်းကိုသိနေပြီ0လား or 100ကြာလားပေါ့ okay ဒါဆိုရင်ဘယ်လိုပြောမလဲ okay I'm dying to check my score on the test I'm dying to check my score on the test test ရဲ့ score တွေကို check ချင်တာမှတစ်ပိုင်းကိုသိနေပြီစစ်ဆေးချင်နေပြီကြည့်ချင်နေပြီလို့ပြောတာပါ okay well done if you have any question leave comment don't forget to subscribe my channel if you didn't bye